မြေမုံမေမေစာပေမှထုတ်ဝေပြီးပတိမျိုးမှန်နှင့်ပတိစေမျိုးရေးဆွဲသောဘောခဝရီနဂါမေတော်ကြီးအပိုင်း၄မေမျက်နွယ်နှင့်နဂါတိုင်မှပဋ္ဌာန်းဆက်များမေမျက်နွယ်လေးမှာအိမ်ရှိခန်းတွင်ထိုင်နေသည့်မုတ်စိတ်ဖြူကြီးကိုကြည်ရင်ရင်းနှီးတိကျွမ်းဘူးနေတကဲ့သို့ခံစားနေမိသည်မုတ်စိတ်ဖြူအဖိုးကြီးကမူငြိမ်သက်စွာမျက်လွာချထိုင်နေရင်းမှာအေးတမီးလေးကကျမ်းမာရေးချူချာနေရတဲ့အထက်အသက်ငင်းငယ်မှာရေနစ်မဲ့အနေကနေအဖိုးကိုယ်တိုင်နှစ်ကြိမ်တိတိကဲတင်ပေးခဲ့သေးတယ်နော်မှတ်မိကြရဲ့လားတန်လျာတစ်လျှောက်လုံးနဂါမေတော်ကြီးရဲ့တာဝန်ပေးချက်အရတမီးလေးကိုစောင့်ရှောက်လာခဲ့ရတာအခုပဋ္ဌာန်းဆက်တွေအားလုံးတိုက်ဆိုင်ဆုံးသီးခွင့်ရခဲ့ပြီလေမုတ်စိတ်ဖြူကြီးစကားကြောင့်မောင်ကျောက်ဖြူတို့မိသားစုတုံလို့အံ့ဩသွားကြသည်ဟုတ်သည်မေမျက်နယ်လေး၈နှစ်နှင့်၁၀နှစ်ဝန်းကျင်အရွယ်ကရေနှကြိမ်တိတိနစ်ခဲ့ဘူးသည်ကိုအမှတ်ရလာမိသည်ထို့ကြောင့်မုတ်စိတ်ဖြူကြီးစေခိုင်းသမျှကိုလှုပ်ဆောင်ပေးရန်သူပြောဆိုနေသမျှတို့ကိုငြိမ်သက်စွာပင်နားထောင်နေမိကြသည်ကဲမကြခင်ကစားမုံလာပြည့်ညကိုရောက်တော့မယ်တမီးလေးရဲ့ယောဂအပြင်းထန်ဆုံးအချိန်ကိုရောက်လာပြီအဲ့ဒီယောဂဇူးကြီးကလည်းအမြင့်ပြတ်ကုသဖို့အချိန်လည်းကျလာပြီဝိရူပက္ခနဂါအဖေကြီးနဲ့တွေ့ဖို့ပဲလိုတော့တယ်တခုပဲရှိတယ်တမီးလေးရဲ့ယောဂကိုပျောက်ကင်းအောင်ကုသရင်းနဲ့သာသနာပြုခရီးကိုဆက်လျှောက်နိုင်ဖို့အတွက်အဖကိုဒီအိမ်မှာခဏလောက်တော့နေထိုင်ခွင့်ပြုမှဖြစ်မယ်မုတ်စိတ်ဖြူကြီးစကားကြောင့်မေမျက်နွယ်မှာဘောဂဝရီနဂါမေတော်ကြီးမှားကြားသံများကိုပြန်လဲကြားယောင်လာမိသည်တေချာမှတ်ထားသမီးတော်သမီးတော်လေးအသက်20အတွင်းမှာယောဂါဝေဒနာဇိုးကြီးကိုပျောက်ကင်းသွားအောင်ဆေးကုသပေးမယ်ပဋ္ဌာန်းဆက်ပုပ်ကိုကြီးတူရောက်လာလိမ့်မယ်ဖျားရှင်တော်မှရှောင်လွှဲလို့မရနိုင်နဲ့ဝကျွေးတွေကိုပိဆက်ခရသေးတာပဲတမီးတော်အခုလက်ရှိဘဝဟာလေတမီးတော်လေးနောက်ဆုံးပိဆက်ရမယ်ဘဝပဲဆိုတာမေမျက်နယ်လေးမှာယခုမှပင်ဘောဂဝရီနဂါမေတော်ကြီးနှင့်ပဋ္ဌာန်းဆက်တိုက်ဆက်နွယ်ဆက်ခဲ့သောအတိတ်ဘဝတချို့ကိုပြက်ပြက်ထင်းထင်းအမှတ်ရလာမိခဲ့သည်ခွင့်ပြုပါတယ်အဖိုးတမီးခံစားနေရတဲ့ယောဂဝေဒနာဆိုးကြီးကိုပဲပျောက်ကင်းအောင်ကုသပေးပါအဖိုးစီခိုင်းနဲ့သာသနာပြုလုပ်ငန်းတွေအားလုံးတမီးဆောင်ရွက်ပါမယ်ဆိုတာဂရိပေးပါတယ်အဖိုးဤသို့ဖြင့်မုတ်စိတ်ပြုအဖိုးကြီးနှင့်မေမျက်နွယ်လေး၏တန်တရာအဆက်ဆက်ရင်ဆိုင်ကြုံတွေ့ခဲ့ရသောပဋ္ဌာန်းဆက်မော်ဝင်ကျိုးများစတင်ဆက်နွယ်လာခဲ့ကြရမှပင်လယ်ရေလိုင်းရိုက်ခတ်တန်များနှင့်အတူမော်တင်စွန်းအငူထက်ရှိတမိုင်းဝင်မော်တင်စွန်းဖျားကနန်းနခင်နီယောင်ကြီးအလင်းတန်းအောက်တွင်တင့်တယ်တပ်ပဲစွာကိန်းကိုစံပယ်လျက်မုတ်စိတ်ဖြူကြီးနှင့်မေမျက်နွယ်တို့မှဖျားဝိပုပြီးသည်နှင့်ရင်မြင်တော်တွင်လက်ရာရစ်ပတ်ရင်းမုတ်စိတ်ဖြူကြီးဆုံးမဩဝါဒများကိုနားထောင်နေမိပါ၏လူဘဝရောက်ခိုက်ကြိုးစားပြီးကုသိုလ်ပြုကွယ်အတိတ်ဘဝကသမီးပဋ္ဌာန်းဆက်တွေကုသိုလ်ကံဆက်တွေဘယ်လောက်ရှိမှမသိရပေမယ့်အတိတ်ကုသိုလ်ကံကိုအခုလက်ရှိပြစ်စုံပံကုသိုလ်ကံနဲ့ဆက်ပေးရမယ်ဒါမှကုသိုလ်စွမ်းအားတွေပိုပြီးကောင်းလာမယ်စွမ်းအားတွေပိုပြီးမြင့်လာမယ်အဲ့ဒီလိုကောင်းမှုကုသိုလ်တွေပြုတဲ့အခါမှာကိုပြုခဲ့တဲ့ကောင်းကျိုးကိုကိုပြန်ပြီးခံစားရသလိုအတိတ်ကံဝိကျွေးတွေရှိခဲ့ရင်လေအမြန်ဆုံးခြေပြတ်နိုင်တာမှုဒါနသီလအမှုတွေကိုကြိုးစားပြီးဆောင်ရွက်ပါသမီးရေဒီနေရာမှာသမီးကိုအဖိုးသိစေချင်တာကနဂါတိုက်ဆက်တူးမှုဘယ်တော့မှတိုက်ကျိုးဖြတ်ဖို့မကြံစီပါနဲ့နဂါမေတော်ကြီးနဲ့နဂါမျိုးနွယ်တွေကမကြိုက်ကြဘူးသမီးအဲ့ဒီလိုတိုက်ကျိုးဖြတ်ကြတာဟာအမတန်အန္တရာယ်များတယ်အနာရောဂါထူပြောမယ်ကျန်းမာရေးချူးကြမယ်ဆင်းရဲတာခြေတတ်တယ်သမီးနောက်ပြီးတိုက်ကျိုးဆိုတာ
မမြင်နိုင်တဲ့လောကနဲ့လူဘဝရဲ့ကုသိုလ်ဒါနအမှုတွေကိုဆက်သွယ်ထားတဲ့မှုန်ဝင်ကျိုးတစ်ချောင်းပဲသမီးအန္တရာယ်တစ်စုံတစ်ခုကြာရောက်ရင်သူတို့ငကစိုက်ဘယ်ကနေအချိန်မီကူညီပေးလို့ရအောင်ဆက်သွယ်ထားတဲ့တိုက်ကြိုးဆိုရင်လဲမမှားဘူးပေါ့သမီးရဲ့နဂါးတိုင်းနဲ့ပတ်သက်၍တည်တည်တည်ထိုက်သောစောင်းရန်ရှောင်းရန်အချက်များကိုဘုတ်စိဖြူကြီးကမေးမြန်းွယ်အားရှင်းပြပြောဆိုနေပါ၏အေးတချို့ကကြောက်လို့တချို့ကမသိလို့အဲ့ဒီလိုတိုက်ကြိုးကိုဖြတ်လိုက်မိရင်ဆင်းရဲဒုက္ခအမျိုးမျိုးနဲ့ကြုံတွေ့ပြီးတန်လျာတစ်ခုဘုံတစ်ခုခုမှာတိုက်နဲ့အဆက်ပြတ်သွားပြီးတော့တိုက်ကိုပြန်ရောက်ခွင့်မရနိုင်ရောဘူးပေါ့ကွယ်ငါကတိုက်ဆက်မှန်ရင်အိမ်မက်သေးမှာငကားမေတော်ကြီးနဲ့ဆုံဘူးမြင်ဘူးကြတယ်အဲ့ဒီသေးမှာဘောကဝရီငကားမေတော်ကြီးကတော့အကြောင်းကိစ္စရှိလို့တွေ့ချင်းမြင်ချင်းရင်အိမ်မက်သေးမှာဆင့်ခေါ်ပြီးတွေ့ရှိခိုင်းစီလေးရှိတယ်ပြောရရင်အလူဌာနပြုတ်စီလိုတဲ့အခါလက်လာဘတွေပေးခြင်းတဲ့အခါဖယားစီရီတီးပြီးတော့သာသနာပြုစေခြင်းနဲ့အခါမျိုးမှာကြိုတင်အိမ်မက်နမိတ်တွေပေးပြီးကိုယ်တိုင်စကားပြောစီခိုင်းတတ်တယ်ထူကြတာကတော့ငကားမေတော်ကြီးကသူ့ခိုင်းတာတွေမလုပ်လို့သူ့ရဲ့စေတနာကိုစော်ကားမိလို့ကိုယ့်ကိုမကြည်ပြူတော့ဘူးဆိုရင်အိမ်မက်ထဲမှာကြော်ခိုင်းနေလေးရှိတယ်အေးဘောကဝရီငကားမေတော်ကြီးကချစ်ခင်ကြည်ပြူပြီးဆိုရင်တော့ပြုံးရွှင်ချူတာတဲ့မြက်လာကူသာမြင်တွေ့ခွင့်ရတဲ့သမီးရေထိုနေ့ကဘောဂဝရီငကားမင်းကြီးနဲ့ငကားတိုက်အကြောင်းများကိုညံမိသည်မနားထောင်မှတ်သားရင်းမော်တင်စုံဖျားမှပြန်လာခဲ့ကြပါတော့သည်ဝိရူပကငကားအစိတ်မိကျွမ်းပြာမှတဆင့်အချိန်ကရောက်လာတော့ငကားတိုက်မှပဋ္ဌာန်းဆက်ပုဂ္ဂိုလ်တူသို့မဟုတ်မုတ်စိတ်ပြူအဖိုးတယောက်နက်ခတ်တရားစုံလင်သည့်တဇောင်မုံလာပညာညစ်တန်းကောင်ရန်စေးပေါင်းခသည့်အချိန်၌ကောင်းငင်ရန်မှဆင်းသက်လာခဲ့သောဝိရူပကငကားမင်းကမာစိတ်တီတကိုးဖြင့်ခန္ဓာကိုယ်သေးငယ်ထားသောငကားနီလေးတကောင်ဤမိကျွမ်းအစိတ်ပြာမြေမောတောင်ကြီးရင်ရှိသမုတ်တရားအနက်၌တည်ရှိသောဘောဂဝရီငကားပြီမှတက်တော်ရှိမွေငကားကြီးများဤဥကောင်းပိုင်းတွင်သာဖြစ်တည်သောဘူဇင်ကတည်တန်ခေါ်နဂါပလဲအမြုတီနှင့်မေမျက်နယ်သို့မဟုတ်မုစလိန်နနဂါမင်းကြီးအမျက်သူဒဏ်ခတ်ခံထားရသောဘဝဟောင်းမှနာကဆန်ဒီနဂါမင်းသမီးတို့၏ပဋ္ဌာန်းဆက်တိုက်ဆက်အားလုံးကြုံကြိုက်စုံစည်းလာကြမှာရောနာပြင်းနေဝင်းကျင်ရောက်တိုင်းခံစားနေရလိရှိသောအပူကြီးကအပြားတက်ခေါင်းခဲဝေဒနာခံစားနေရသောမေမျက်နွယ်တယောက်အိယာထက်တွင်တဟင်းဟင်းနှင့်ညည်းညူခံစားနေရသည်မောင်ကျောက်ဖြူနှင့်မမင်းဘုံတို့မှညည်းညူခံစားနေရရှာသည့်သမီးလေးနှင့်ဖျားသည်ရှေ့တွင်အလုံများနေသည့်မုတ်စိတ်ဖြူအဖိုးကိုသာအာကိုတကြီးကြည်နေကြပါ၏ဟောရာကတသောမုံလာပြည့်ညကရရှိထားတဲ့ဝီဒူပကနဂါမင်းရဲ့မီးကျွန်းအသိပြာနဲ့ဘူဇင်ကတည်သံလို့ခေါ်တဲ့နဂါပလဲအမြုပ်တွေပေါင်းပြီးစေစိန်ထားတဲ့နတ်ဩဇာဆေးရည်ပဲမောင်ကျောက်ဖြူမုတ်စိတ်ဖြူကြီးကဆေးရည်စိန်ထားသောငွေဖလားခွက်လေးကိုမမင်းဘုံအားပေးလိုက်ပြီးမေမျက်နယ်လေးအားတိုက်ကျွေးစီသည်အမှန်တော့သမီးလေးနှစ်ကာလရှိခံစားနေရတဲ့ယောဂဝေဒနာကြီးဟာအဂိမူခလို့ခေါ်တဲ့သမုတ်တရားနဂါအစိတ်တင်ယောဂါပဲကွအဲ့ဒီလူမျိုးအစိတ်တင်ခံရရင်မိမြိုက်ခံရသလိုတကူလုံးပူလောင်ကြိုက်ခဲကပူဆိုးလာတာမူစလင်ကြနဂါမင်းကြီးရဲ့အမျက်တို့ဒဏ်ခတ်ခံထားရတာနဲ့ထတ်တူကြသွားတဲ့အချိန်ဆိုအပူကြီးအဖျားတက်လာတဲ့အပြင်ခေါင်းခဲဝေဒနာစိုးကြီးပါခံစားရတော့တာပဲဟိုလေကျွန်တော်မသိလို့မေးပြရသေးပါရဲ့အဲ့ဒီသမီးခံစားနေရတဲ့သမုတ်တရားငကားအစိတ်ဆိုတာနဲ့လာပြည့်ရက်တွေမှာယောဂပူပြီးတဲလာတာရကော
ဘယ်လိုပတ်သက်နေလဲအဖ။မောင်ကျောက်ဖြူမှာသမီးလေးခံစားနေရသောသမုဒ္ဒနဂါအစိတ်နှင့်ပတ်သက်သည့်များကိုမုတ်စိတ်ဖြူကြီးအားမေးမြန်းလိုက်သည်။ပြောရရင်တော့နင်းနေရှည်လိမ့်မယ်။သမီးလေးရဲ့ယောဂာနဲ့ပတ်သက်ပြီးလွယ်လွယ်ပြောရရင်တဘာဝတရားကြီးရဲ့နေလဆက်ကြဝလားသမုဒ္ဒရာတွင်ရဲ့ဆွဲငင်အားတွင်ရဲ့ကိုတီးကြပြောမှဖြစ်မယ်။တကယ်တော့ကဘာမှာသမုတ်တရားပင်လေရေဓုဟာ80ရာခိုင်နှုန်းရှိတယ်လို့ဆိုကြတယ်။အဲ့ဒါကြောင့်ကဘာကြီးရဲ့၃ဘုံ၃ဘုံကိုမဟာသမုတ်တရားပင်လေရေဓုကြီးကသာလွှမ်းမိုးထားခဲ့တာကလား။ကဘာကြီးမှာဆွဲအားရှိတယ်လို့လနဲ့နေမှာလဲဆွဲငင်အားတွေရှိကြတယ်။အဲ့ဒီမှာလရဲ့ဆွဲငင်အားနဲ့ကဘာကြီးကိုဆွဲငင်လိုက်တဲ့အခါကဘာမြေပေါ်မှာရှိကြတဲ့ပင်လေရေဓုကြွတဲ့လာသည်ပြီးဒီရေဆိုတာဖြစ်ပေါ်လာခဲ့တယ်။အဲ့ဒီမှာလပြည့်ရက်နဲ့လာသန်းတရက်နှစ်ရက်တွေဟာနေရလရကဘာရကိုတဒန်းနဲ့ကြစီတဲ့အတွက်ဆွဲငင်အားတွေအပြိုင်ဖြစ်လာကြပြီးဒီရေဟာတာမန်ပုံမှန်ရက်တွေထက်ပိုပြီးကြွတဲ့မှုမြင့်မားလာတယ်လေပြင်ထန်လှတဲ့အဲ့ဒီဆွဲငင်အားတွေဟာပင်လေရေပြင်ကြီးကိုသာမကတော့ပဲမနှုတ်သာလူသားတွေရဲ့ခန္ဓာကိုယ်မှာရှိတဲ့အကြီးဓာတ်တွေကိုပါဆွဲငင်လာခဲ့ကြတယ်။မောင်ကျောက်ဖြူနဲ့မမင်းဘုံမှာဆေးတိုက်ပြီးမိနေသည့်သမီးလေးကိုစောင့်ကြည့်ရင်းမုတ်စိတ်ဖြူကြီးစကားများကိုစိတ်ဝင်စားစွာနားထောင်နေကြသည်။အထူးသဖြင့်လူသားတွေရဲ့အုံနောက်အတွင်းမှာရှိတဲ့အကြီးတွေကိုလည်းဆွဲငင်နေအဲ့ဒီလိုဆွဲငင်တဲ့အတွက်လူတယောက်ချင်းစီရဲ့ကြာမာရေးနဲ့စိတ်ဓာတ်တွေဟာလေတယောက်နဲ့တယောက်မတူညီကြတော့ပဲကွဲပြားခြားနားလာရတယ်။အဲ့ဒီလိုပဲငါပိအိုးထဲမှာရှိတဲ့ငါပိကောင်းတွေကိုလည်းဆွဲငင်တဲ့အတွက်ငါပိအိုးထဲမှာအရေးတွေပြည့်စံလာကြတာတွေ့ဘူးကြတယ်မဟုတ်လား။အေးတမီးလေးမေမြတ်နွယ်ရဲ့โยคะเนี่ยสัสๆปုံก็တော့ไอ้นี่โลซ้วยงินอ้าเนี่ยซ้วยไล่ได้อาคามาตะมีลีสีมาโคဝင်နေတဲ့มูสลินดานกามินကြီးရဲ့เมမန်ชะดันขะขันธาရတဲ့เอกิมุขะလို့ခေါ်တဲ့ตมุฏฐยานกาอสิทธิ์ဟာตมีลีရဲ့ขานากูเนี่ยอုံးหนောက်แท้มาเปลี่ยนหนังปีจั่วแต่ลาจ๋าเดเอตะเกเรอလူပေါင်းတသန်းမှမှတယောက်ဖြစ်နိုင်ခဲ့တဲ့ဆိုရွာလှတဲ့သမုဒ္ဒရာနဂါအစိတ်ယောဂါကြီးဆွဲကပ်လာခဲ့ရတော့ဒါပါပဲလေအလိုလေးဖျားဖျားဒီလိုဆိုရင်အဲ့ဒီယောဂါဇိုးကြီးကနေကျမသမီးလေးတက်တာပျောက်ကင်းနိုင်ပါမလားအဘရဲ့ပိတ်လေစိတ်မပူပါနဲ့မင်းဘုံရဲ့ဒီနေ့ဟာလာပြေနေ့ဆိုတော့သမီးလေးရဲ့ခန္ဓာကိုယ်ထဲမှာသမုဒ္ဒရာနဂါအစိတ်တွေအလုံးစုပြီးတော့အတက်ဆုံးအချိန်မော့ကွယ်အဲ့ဒီလိုအစိတ်တွေစုပြီးတက်နေတဲ့အချိန်မှာစောစောကတိုက်ကျွေးထားတဲ့မိကျွင်းအစိတ်ပြာနဲ့ဘူဇင်ကတည်တန်းနဂါတို့လေအမြုတ်တေးစိန်ထားတဲ့နတ်ဩဇာအစိတ်ပြေသေးနဲ့တွေ့သွားတဲ့အခါတဖြည်းဖြည်းနဲ့သမုဒ္ဒရာနဂါအစိတ်တွေပြက်သွားပြီးသမီးလေးရဲ့ယောဂပျောက်ကင်းသွားမှာပါမင်းဘုံရဲ့နောက်ပြီးသူ့ကိုစောင့်ရှောက်ပေးနေတဲ့ဘောဂဝရီနဂါမေတော်ကြီးနဲ့ပဋ္ဌာန်းဆက်အမျိုးနွယ်တွေအစောင့်ရှောက်တွေကလည်းသမီးလေးကိုကိုကြီးစောင့်ရှောက်ပေးကြမှာပါကွယ်ထိုချိန်တွင်ဆေးချိန်ဖြင့်မိမောနေရှာသည့်မေမျက်နွယ်ခမားတဟင်းဟင်းညီညွတ်လူးလွန့်လာရင်မှယောဂအချိန်ဖြင့်ခေါင်ကနန်းများဟေ့ော်နေရင်မာ။အိုးအမေအမေမေတော်ကြီးမေတော်ကြီးထို့သူတစားစားဟေ့ော်ရင်နောက်ဆုံးသတိလက်မေမျောသွားပါတော့သည်